အမေရိကန်ဦးဆောင်တဲ့ညွန်ပေါင်းတပ်ဖွဲ့တွေကိုနေရာချထားပေးတဲ့ဆီးရီးယားအခြေစိုက်စခန်းတစ်ခုကိုဧပြီ21ရက်ညပိုင်းမှာအီရတ်မြောက်ပိုင်းကနေထုံးကြီးတွေနဲ့ပြတ်ခတ်ခဲ့တယ်လို့အီရတ်လုံခြုံရေးတပ်ဖွဲ့တွေရဲ့ထုတ်ပြန်ချက်အရသိရပါတယ်။ဒီလိုတိုက်ခိုက်ခံရတာကိုလက်တုံ့ပြန်တဲ့အနေနဲ့အီရတ်တပ်ဖွဲ့တွေဟာမြောက်ပိုင်းနေနဗာပြည်နယ်မှာရှောင်ဖွေမှုစစ်ဆင်ရေးကြီးကိုလုပ်ခဲ့ကြောင်းတိုက်ခိုက်ရာမှာအုံပြတဲ့မော်တော်ယာဉ်ကိုတွေ့ရှိခဲ့ကြောင်းထုတ်ပြန်ချက်မှာအီရတ်လုံခြုံရေးတပ်ဖွဲ့တွေကဖော်ပြခဲ့ပါတယ်။အစ္စရေးကအီရန်ရဲ့တိုက်ခိုက်မှုကိုတုံ့ပြန်တဲ့အနေနဲ့အီရန်ကိုဒရုန်းနဲ့တိုက်ခိုက်ခဲ့ပြီးတဲ့နောက်ရက်ပိုင်းအတွင်းမှာအခုတိုက်ခိုက်မှုဖြစ်ပေါ်လာတာဖြစ်ပါတယ်။တရားမဝင်တဲ့လူစုကဆီးရီးယားပိုင်နယ်ထဲမှာရှိတဲ့နိုင်ငံတကာညွန်ပေါင်းတပ်ဖွဲ့တွေရဲ့အခြေစိုက်စခန်းကိုည9:50မှာထုံးကြီးတွေနဲ့ပြတ်ခတ်ခဲ့တယ်လို့အီရတ်လုံခြုံရေးတပ်ဖွဲ့တွေရဲ့ထုတ်ပြန်ချက်မှာစွပ်စွဲထားပါတယ်။တိုက်ခိုက်ရာမှာပေါဝင်ပတ်သက်နေတဲ့မော်တော်ယာဉ်ကိုလုံခြုံရေးတပ်ဖွဲ့တွေကမီးရှို့ခဲ့တယ်လို့ထုတ်ပြန်ချက်မှာဖြည့်ဆွတ်ဖော်ပြထားပါတယ်။ဆီးရီးယားအရှေ့မြောက်ပိုင်းမှာရှိတဲ့ Kharet Aja စစ်အခြေစိုက်စခန်းကိုအီရတ်ပိုင်နယ်ထဲကနေဒုံးကျည်တွေနဲ့ပြလို့တိုက်ခိုက်ခဲ့တယ်လို့စစ်ပွဲစောင့်ကြည့်ရေးအဖွဲ့ဖြစ်တဲ့လူအခွင့်အရေးအတွက်ဆီးရီးယားစောင့်ကြည့်ရေးအဖွဲ့ရဲ့ဒါရိုက်တာရာမီအက်ဗဒယ်ရာမန်ကပြောပါရယ်ဒီစစ်အခြေစိုက်စခန်းမှာအမေရိကန်တပ်တွေကိုချထားတယ်လို့ဆိုပါရယ်အီရတ်နိုင်ငံမှာရှိတဲ့အစ္စလာမစ်တော်လှန်ရေးအုပ်စုကတိုက်ခိုက်မှုကိုလှုံ့ဆော်ခဲ့တယ်လို့၎င်းကစွပ်စွဲခဲ့ပြီးအဲ့ဒီအုပ်စုဟာအီရန်ကျောထောက်နောက်ခံပြည်အုပ်စုတွေရဲ့ယော့ဒီယော်ရဲ့မဟာမိတ်အဖွဲ့ဖြစ်တယ်လို့ဆိုပါရယ်အော်တိုဘာလလနဲ့ဖေဖော်ဝါရီလအစောပိုင်းတို့မှာအမေရိကန်တပ်ဖွဲ့တွေကိုတိုက်ခိုက်မှုတွေအများဆုံးလှုံ့ဆော်ခဲ့တယ်လို့အဆိုပါအုပ်စုကပြောကြားခဲ့ပါရယ်